te sono scoppiato il mio avanti e ဒီနေ့အဝန်တော့38ရှစ်လေးလုံးဒီမိုကရေစီရတော့ပေါ့နေပါရှစ်လေးလုံးရေတော့ပေါ့ပါဟာလေတည်ထားတာပါပါအာရှစ်လေးလုံးရေတော့ပေါ့ဒီမိုကရေစီရဖို့အတွက်ပေါ့နော်အဲ့ဒီရှစ်သက်ရှစ်မှာရှိရဲ့ပြည်သူလူထုတွေအကောင်လုံးပြည်သူလူထုတွေကမကတန်ငါတွေအကောင်လုံးပေါ့နော် ဒီမိုကရေစီအတွက်တောင်းဆိုခဲ့တဲ့နေ့တစ်နေ့ပေါ့နော် ဘာလို့လဲဆိုတော့သူတို့ကအရန်ကိုရွှေရှာဆက်ချုပ်ဖို့ကောင်းတယ်စနစ်နဲ့အုပ်ချုပ်တယ်အဲ့အတွက်အဲကျောင်းသားတွေကလွတ်လပ်စွာပညာတင်ညာခွင့်လေလွတ်လပ်စွာပညာတင်ယူနိုင်ခွင့်လေအဲ့ဒါတွေကိုတောင်းဆိုခဲ့ကြတယ်အဲ့အတွက်သူတို့ကနေပြီးတော့အမှပေါ်လုံးဝမခံနိုင်တဲ့အဆုံးမှာတနိုင်ကလုံးအောင်ကြပြီးတော့လမ်းကြရပေါ့ကျောင်းသားတွေကလည်းအဲတိုင်းပြည်မှာဖြစ်နေတယ်ဆိုပြီးတော့ဒီတိုင
ကြတော့မသိဘူးเนาะဒါမဲ့ဒီရှေ့လေးလုံးရဲ့အတိတ်ပဲတော့ကျိုးဒီចောင်းသားတွေတိုက်ပွဲဝင်ခဲ့တယ်သမိုင်းမတ်တိုင်နေ့တစ်ခုလို့တော့ကျွန်တော်ထင်တယ်ခင်ဗျသူတို့ဒီလွတ်လပ်ရေးတစ်ခုကိုတိုက်ယူတယ်လို့ပဲကျွန်တော်တော့ထင်တယ်ခင်ဗျဒီចောင်းသားတွေရဲ့လွတ်လပ်ခွင့်